များပါလက်တလုံးမြန်မာပြည်ထဲမှာ VPN တွေကိုလိုက်ပိတ်နေလို့နှစ်ပတ်အတွင်းမြန်မာ Facebook သုံးဆွဲမှု30ရာခိုင်နှုန်းထိရော့ကျသွားတယ်လို့ Social Media Data တွေကဖော်ပြပါတယ်ဒါအပြင် VPN နဲ့ Facebook တွေကိုစစ်ကောင်စီကဖုန်းတွေစစ်ဆေးတာဖမ်းဆီးတာမရှိဘူးဆိုတဲ့ဝါဒဖြန့်ညှဉ်းဆဲချက်တွေချင်းပြည်နယ်တီးတိမ်မြို့နယ်ကမန်ဆောင်တရားကို PDF တွေဖျက်ဆီးတယ်လို့ဖြန့်ဝေတာကိုစစ်ဆေးထားတာတွေနဲ့အတူရှမ်းပြည်နယ်မိုးတိမ်နယ်တီဘောကြားကလမ်းကိုရော TNL ဖျက်ဆီးခဲ့သလားစတဲ့ online သတင်းအမှားတွေကိုစစ်ဆေးဖော်ထုတ်တင်ဆက်ပေးပါမယ် DB ဖတ်ချက်ကနေကြိုဆိုလိုက်ပါတယ်ကျွန်မကတော့တင်ဆက်သူအိမ်ပါလက်တလော့အွန်လိုင်းပေါ်မှာလှုပ်ခတ်နေတဲ့အကြောင်းအရာတစ်ခုကတော့မြန်မာနိုင်ငံမှာလူသုံးအများဆုံးလူမှုကွန်ရက်ဖြစ်တဲ့ Facebook သုံးသူဦးရေက VPN တွေပိတ်ခံရပြီးနောက်ပိုင်းနှစ်ပတ်အတွင်းမှာပဲ30ရာခိုင်နှုန်းရော့ကျသွားပါတယ်။ Ireland ခြေစိုက်နည်းပညာခွဲခြမ်းစိတ်ဖြာမှုဆိုင်ရာ data တွေမျှဝေနေတဲ့ Stock Counter မှာဖော်ပြထားချက်အရ2024ခုနှစ်ဇန်နဝါရီလမှာမြန်မာနိုင်ငံက Facebook သုံးဆွဲသူဟာ84.45 ရာခိုင်နှုန်းရှိရာကနေဇွန်လ15ရက်နေ့မှာတော့51.32ရာခိုင်နှုန်းသာရှိတော့တာကိုတွေ့ရပါတယ်စစ်ကောင်စီက VPN တွေကိုပိတ်ဖို့စ조사ခဲ့တဲ့မေလ30ရက်နေ့နောက်ပိုင်းကစပြီး Facebook အသုံးပြုသူဦးရေက 33.13 ရာခိုင်နှုန်းလောက်ရော့ကျသွားခဲ့တာပဲဖြစ်ပါတယ် Facebook ကမြန်မာနိုင်ငံမှာလူသုံးအများဆုံးလူမှုကွန်ရက်ဖြစ်ပြီးနပိုလီယန်ကတ်စင်းမှာဖော်ပြထားချက်အရ2024ခုနှစ်မေလအထိမြန်မာ Facebook သုံးသူဦးရေကတန်း20ကျော်အထိရှိတယ်လို့သိရပါဗျ။ဒါကြောင့် VPN တွေပိတ်ခံရပြီးနောက်ပိုင်း Facebook သုံးဆွဲမှုရော့ကျမှုဟာ30ရာခိုင်နှုန်းရော့ကျခဲ့တာမို့အခုလောက်ဝက်အတွင်းမှာ Facebook သုံးဆွဲမှုက9တန်းနီးပါးလောက်ထိရော့ကျသွားတယ်လို့ရေဗူကတွက်ချက်နိုင်ပါတယ်။စစ်ကောင်စီက VPN ကိုပိတ်လိုက်လို့တခြားလူမှုကွန်ရက်သုံးဆွဲမှုတွေကတော့ရာခိုင်နှုန်းအနည်းငယ်တက်လာတာတွေ့ရပြီးYouTube ကြည့်ရှုသူဦးရေကတော့2024ခုနှစ်ဇန်နဝါရီလက 5.13 ရာခိုင်နှုန်းပဲရှိရာကနေဇွန်လလယ်မှာတော့ 16.65 ရာခိုင်နှုန်းထိအသုံးပြုသူဦးရေဟာ3ဆလောက်တိုးလာတာတွေ့ရပါတယ်။ဒါအပြင် Twitter အသုံးပြုသူဦးရေကတော့2024ခုနှစ်မေလမှာ 5.35 ပဲရှိရာကနေဇွန်လလယ်မှာတော့ 8.61 ရာခိုင်နှုန်း Pinterest အသုံးပြုသူဦးရေကမေလမှာ4.98 ရာခိုင်နှုန်းကနေဇွန်လလယ်မှာတော့ 18.59 ရာခိုင်နှုန်းထိတိုးလာတာကို Stock Counter ရဲ့အချက်လက်စရာအရာသိရှိရပါတယ်။လူငယ်တွေအနေနဲ့ Facebook အသုံးပြုလို့မရတော့တဲ့အခါမျိုးမှာတော့တခြားလူမှုကွန်ရက်တွေဖြစ်တဲ့ Twitter, Telegram နဲ့ TikTok စတဲ့လူမှုကွန်ရက်တွေကိုပြောင်းလဲအသုံးပြုကြတယ်လို့ DVB သတင်းမှာဖော်ပြထားပါတယ်။ဆက်လက်ပြီးတော့ပြီးခဲ့တဲ့အပတ်တွင်လူမှုကွန်ရက်တွေပေါ်ပြန့်နှံ့ခဲ့တဲ့သတင်းအမှားတွေကိုစစ်ဆေးပေးပါမယ်။ပထမဆုံးစစ်ဆေးပေးခြင်းတဲ့အကြောင်းကတော့ချင်းပြည်နယ်တီးတိမ်မြို့နယ်ကမန်ဆောင်နယ်ဇက်ကုံသွေးကြီးမြစ်ကူးတံတားကိုချင်း PDF တွေမိုင်းထောင်ဖျက်ဆီးလိုက်တယ်ဆိုပြီးဖြန့်ဝေနေတဲ့အကြောင်းအရပဲဖြစ်ပါတယ်။ကိုတက်နဲ့ Snow Queen Telegram Channel ကနေဖြန့်ဝေနေတာဖြစ်ပြီးလူပေါင်း 26,500 ကျော်အထိကြည့်ရှုထားပါတယ်။ဒီဖြန့်ဝေမှုကိုပျက်စီးနေတဲ့ကြိုးတံတားဓာတ်ပုံနဲ့အတူဖြန့်ဝေနေတာပဲဖြစ်ပါတယ်။ဒီအကြောင်းအရာကိုစစ်ဆေးကြည့်တဲ့အခါမှာလွတ်လပ်ပြီးယုံကြည်စိတ်ချတဲ့သတင်းဌာနတွေမှာချင်းပြည်နယ်တီးတိမ်မြို့နယ်တီးတိမ်ရိတ်နေဆက်ကုံတွေလမ်းမပေါ်ကမန်ဆောင်မြစ်ကူးတံတားကိုဇွန်လ၈ရက်နေ့မနက်ပိုင်းမှာစစ်ကောင်စီတပ်တွေကဖောက်ခွဲဖျက်ဆီးခဲ့တာဖြစ်တယ်လို့လွတ်လပ်ပြီးယုံကြည်စိတ်ချတဲ့သတင်းဌာနတွေမှာဖော်ပြထားပါတယ်။ဒါအပြင်မန်ဆောင်တံတားကိုစစ်ကောင်စီတပ်တွေကမိုင်းခွဲဖျက်ဆီးသွားတယ်ဆိုတာကိုသတင်းဌာနတွေရဲ့ဖော်ပြချက်ထဲမှာဒေသခံတွေကမေးမြန်းအတည်ပြုပြီးသတင်းဖော်ပြထားတာဖြစ်ပါတယ်။စစ်ကောင်စီလက်အောက်ခံ Telegram Channel နဲ့ဖြန့်ဝေနေမှုမှာတော့မန်ဆောင်တရားကို PDF တွေဖျက်ဆီးတယ်ဆိုတာကိုတက်တဲ့အထောက်ထားတစုံတရာမပါဝင်ပဲရေးသားထားတာဖြစ်ပါတယ်။ဒါကြောင့်မန်ဆောင်ကြိုးတရားကိုချင်း PDF တွေဖျက်ဆီးတယ်ဆိုတာသတင်းအမှားအကြောင်းအရပဲဖြစ်ပါတယ်။မကြာခဏဆိုသလိုစစ်ကောင်စီလက်အောက်ခံလူမှုကွန်ရက်အကောင့်တွေကနေစစ်ကောင်စီဘက်ကလှုပ်ဆောင်ခဲ့တာမျိုးတွေကို PDF တွေကလှုပ်ဆောင်တယ်လို့တံပြန်ဝါဒဖြန့်တဲ့အနေနဲ့ဖြန့်ဝေနေတာပဲဖြစ်ပါတယ်။ပြည်သူတွေအနေနဲ့ online လူမှုကွန်ရက်မှာအကြောင်းအရာတစ်ခုခုများပြားပြန့်နှံ့လာတိုင်းချက်ချင်းမယုံကြည်ပဲလွတ်လပ်ပြီးယုံကြည်စိတ်ချတဲ့သတင်းဌာနတွေနဲ့တိုက်ဆိုင်စစ်ဆေးပြီးမှအတည်ပြုကြဖို့အကြံပြုလိုက်ရပါတယ်။နောက်ထပ်စစ်ဆေးပြီးမှကတော့ပြည်တော်သားရွာကအင်ဂျီတထောင်ကိုကလေး PDF တွေမီးရှို့လို့အကုန်ပြောင်ပြီးဆိုပြီးဖြန့်ဝေနေတဲ့အကြောင်းအရာပဲဖြစ်ပါတယ်။နေပြည်တော်နဲ့ Snow Queen Telegram Channel ကနေဖြန့်ဝေနေတာဖြစ်ပြီးပြန့်နှံ့မှုပေါင်း 19,000 ကျော်အထိရှိပါတယ်။ပြည်တော်သားရွာရွာလုံးကျွတ်နီးပါးမီးလောင်ပြာကျတယ်ဆိုတာကိုဇွန်လ9ရက်နေ့ကဖြန့်ဝေနေတာဖြစ်ပြီးမ
Miguri Miapia Pianwin needed Tabone to Pianwin need a pepare. Tijangago Sesi de Kama, Kalimune, Piro da Jago, Sekansiga, Mela a Dringa, Sejangwin Yabi, Micho Piasi Dora Pietelo, Lulabi Yungi Sechar Trin Tanarima Popia Tabare. Dabi, Micho Rari, Miapia Pianwin needed Tabongale, let a lot of bomb hobe. Mela Dian in Yeni Banga, Sikamsi Daga, Biro da Yago, when Yau see Nambi, Nay in the Micho Piazizinga, Tabon Surago, Sesay Rishikabare. Dabi, Biro da Yatua Longo, Sikamsiga, Sijang Winyabi, Micho Piacha Gerago, Data Rim Media Rimale, Photo Essay Pi Popia Tabare. Daja, Biro da Yago, Kalipi DF Diga, Micho Piazirello, Tabone do Pianwin Niraha. Mila Zanunga, Sikamsi Tedriga, Piro da Yago, Micho Piasi Gazinga, Double Hango Pian Dombi, a sass on Pubin Panditare, Trin Ma Jama Bepare. Not as the Sepe Magaro, Champion name Yau by Nam to Mendele Kalamine Pite, Mote Ne, Tibojaga Lambango, TNLiga Piasi like this or a Jama Bepare. Go that daily run Chanegani, so last Sadon Yeniga Pianwinida Pippi, Chishu Duba, Natan Kunatan Goa Canti Shinida Duyabare. Pianwini Duriha, Jessie needed Lamine Rigo, Jaiku Tare, Double Dombo Nedu, Pianwinida Pippare. Tijangago Sesi de Akama, Pianwinida Double Riha, Lulabi Yungi Sechare Trentanarima, Champion Miao Bain Tibor Mune, Mode Yuani, Tibor Nam Du Lamago, Sikansiga, Miao Pabi. Piazi light up Piedelu, the Rim Popia Tabare. Dabian, Lullaby Yungi Secha, the Rintanari, Popia Jatema, DNL Baka Topian Jago, Go Gabi, the Rim Popia Tarari, Drishiadlu, Dida Camrigo, Mimian Tarari, Eddie Lambango, Dola Nire, Garciari, Bioja Jeruba, Popia Taraba. Dida Camri, Pija Jama, Lasho, Dibo, Jamme Murigo, Sikansiga, Tincho Tara Pippi, the Chum Murima, a way a Tredrigo, Baitaralu, Diabare. Dabian, Sikansi Daga, Landry Piazi Dago, Data Rim Mediaga. Mimi Dreshi get it, Data Canrigo, Mimi and B. Popia Tara Pipare. Daja, Sikansi Daga, Tincho Tari Niari, Lambine Rigo, DNLiga Piazi de Lupianwinida Hatri and Mabe Pipare. Social media don't say to read Nine, online bomba, a jammyat cuckoo, Miapia Pian and Lan, Chachimi Yungibe, Lula B. Yungi Sechar at Trentanarine, Dysan Sesebi, my Yungi Jabo, Dai Dom Pioja Lubare. Now, songs to say beats in a jamagaro. Vivian don't do regal panes or am a hobu, but do go mamma pan will so be pianwinid at jama with pibare. Jaws are deligran chenegane, so last Sunday and nigger pianwinid at pibby, pianamu bound, lay down chatron tishini bare. T. Janga goes to say jiri a kama, divibi bawin, lulla be yungi say char at rentanarima, sekansi riha, Vivian refund a shimshigo, pansis to say dariba, low sound nidello, the name popia tabare. ARE dying Boglimio Ma, John Lasseter Yen in Yeni Banga, Sikonsi, the Pawiniga, Landon Lanar, Idurigo, Sisibi, Say out a Menego, Pansy Tari, Ludita Canisiani, Diawari, Sikonsi, the Pawiniga, Murin Dualani, Pidurigo, Sisiga, Telephone Drema, BBN Soway, Dreshibi, Lumukoye, Facebook, Tom Buris, Ray, Jang Piajan, Pansy Gay, Lusuari. The Rim Mediare, the Rim Pobiaja Ritema, Goran Sisi Kaya Duriga. တို့ရဲ့ကိုတို့ရဲ့ဖြစ်ပျက်တွေကိုပါပြောပြထားတာဖြစ်ပြီးနေရာဒေတာအတိအကျတွေကိုပါပါဝင်နေတာကိုတွေ့ရှိရပါတယ်။ဒါအပြင် Sesera Rigo, Pidure Chinchin Miawinida Ole, Trishiabare. Daja, Vivian Tondu Rigo, Pane Suram Hopu, but do go mamma Pambu so that Trin Mago, Dampia Warapian Pianwinida Be Pibare. Sekansiha, not on the set the Kunin Nigon by Ma, Saiba Longjo Ubri Mujango, Pinsin Gabby, any Mujama, Vivian Tong in Town and Tongue, Mujat Tengase, Tamamaho, Tanni Along Chaman Nine, Ubri Pomari, Tetuin Tabare. Sikansiha, not on the San Nakune, Senoi la Rungale, Pidu Rea phoned him, VBN Rishimshi, Sesedari, Losan Kebubare. Dabi and Sikansia, VBN a chaser at Dombulo Miana, not on the San Legune, Mila Donze Yenia Sabi, Secure Web K Wasin in a baby and target up Pippi, Leshimaro, VBN Donzera Shimshi,
စစ်ဆေးဖမ်းဆီးတာတွေလှုပ်ဆောင်လာတာပဲဖြစ်ပါတယ်။ဒါကြောင့်ပြည်သူတွေအနေနဲ့ VPN တွေကိုကိုယ့်ရဲ့ဖုန်းထဲမှာထည့်သွင်းအသုံးပြုနေရပေမဲ့သွားလာလှုပ်ရှားဖို့လိုအပ်တဲ့အခါမျိုးတွေမှာကိုယ့်ရဲ့ဖုန်းထဲက VPN တွေ Facebook လိုလူမှုကွန်ရက်တွေကိုအလွယ်တကူရှာဖွေမတွေ့နိုင်စေဖို့သတိနဲ့ရှင်ပြီးအသုံးပြုကြဖို့သတိပေးပြောကြားလိုပါတယ်။ Social Media သုံးဆွဲသူတွေအနေနဲ့ Online ပေါ်ကသတင်းတွေကိုကိုယ်တိုင်ချင်းချင်းစဉ်းစားပြီးမှမျှဝေကြဖို့နဲ့အငင်းပွားဝယ်ရအကြောင်းအရာတွေဝေခွဲရခန့်နေရင်လဲ DV Fact Check Facebook Page ကိုလာရောက်မေးမြန်းနိုင်ကြအောင်အသိပေးပြောကြားလိုပါတယ်နဲ့အမျှပြောင်းလဲနေတဲ့ခေတ်အစည်းထဲမှာအွန်လိုင်းသုံးဆွဲသူတွေအနေနဲ့တဆင့်စကားနဲ့ကြားရတဲ့သတင်းတွေအင်တာနက်ပေါ်တွေ့ရတဲ့သတင်းတွေကိုမှန်လားမှားလားဆိုတာကိုယ်တိုင်စဉ်းစားဆုံးဖြတ်ကြမယ့်အချိန်ဖြစ်ပါတယ်။ကြားနေရမြင်နေရတဲ့သတင်းတွေကိုအမှန်မှားခွဲခြားရခန့်နေရင်လဲ DB Fact Check Facebook Page ကိုဆက်သွယ်မေးမြန်းနိုင်ပါတယ်။အားလုံးပဲအွန်လိုင်းတက်ရင် Fact Check ကြပါလို့သတင်းစကားပါရင်နဲ့ DB Fact Check အစီအစဉ်ကိုထပ်မံတင်ဆက်ပေးသွားပါဦးမယ်။